ရေရောင်းတော့ကျွန်တော်ကအရင်တုန်းကတော့ဟိုပေါ့ဒီရောင်းမယ်ဆိုလို့ရှိရင်အစားတောက်လေးရောင်းခြင်းနဲ့ဆိုပြီးတော့စိတ်ပူတယ်ဒါပေမဲ့စဉ်းစားကြည့်လိုက်တော့အစားတောက်ကြတော့အဆင်မပြေဘူးလေရေရှည်ကြတော့ဟိုဘယ်လိုပြောမလဲအစားတောက်ကြတော့ကောဟိုမရောင်းရတာလို့ပြီးတော့နောက်တစ်ခုကကြသူတို့မာတဲ့အချိန်ကျမှကိုကအဲ့လိုမျိုးဝဲပြူပြီးတော့လှုပ်ရတာမျိုးရှိတယ်အဲ့တော့တစ်ခုစဉ်းစားလိုက်တာကျွန်တော်တို့ဘာလုပ်မလဲပေါ့နော်အဝေးစားရောင်းမလားဒီ cosmetic စီ skin care ပေါ့နော် skin care လုပ်မလားပြီးတော့နောက်တစ်ခုကဒီဟာ bed sheet ဒီအယခင်လေးကိုလေသွားပြီးတော့ဟိုစဉ်းစားမိတယ်အဲ့လိုမျိုးဆိုတော့အဲ့ငယ်ဟုတ်ပြီအဲ့ဆိုအယခင်ရောင်းမယ်ဆိုပြီးတော့မှအဲ့အယခင်ကိုကျွန်တော်ကဟိုလှုပ်ကြည့်လိုက်တယ်ပေါ့နော်ဆမ်းပြီးတော့ရောင်းကြည့်တယ်ရောင်းကြည့်ပြီးတော့ကိုယ်နဲ့သိတဲ့ခင်နဲ့ဒီတငယ်ချင်းမောင်နှမညီကိုပြီးတော့နောက်မိဆွေတွေပေါ့မိဆွေတွေကိုကျွန်တော် page မှာတင်လိုက်တယ်တင်ပြီးတော့ကျွန်တော်လိုက်ပြီးတော့ဟိုရောင်းတယ်ပေါ့နော်ဒီတိုင်းရောင်းလို့တော့မရဘူးပေါ့ဈေးတယ်ဆိုတော့လေဟိုလိုက်ပြီးတော့ကိုကချက်ပေါက်ကနေပြီးတော့ဟိုအဝယ်ပါအောင်အားပေးပါအောင်ဘာညာပေါ့အဲ့လိုမျိုးလိုက်ပြီးရောင်းရတာပေါ့ကွာအဲ့လိုရောင်းလို့လေအခုအားလုံးကအားပေးပြီးတော့အများကြီးရောင်းရတာပေါ့ထူးထူးခြားခြားတော့မရှိပါဘူးထူးခြားမရှိဘူးဆိုတော့ကျွန်တော်ကဈေးဟိုဘယ်လိုပြောမလဲဈေးရောင်းရရင်ပျော်တယ်အဲ့လိုမျိုးဆိုတော့ဟိုအရင်တုန်းကလည်းကျွန်တော်ဒီတရုတ်ဆောင်မလုပ်ခင်တုန်းကလည်းဟိုကျွန်တော်အတော်အိမ်မှာကျွန်တော်ကအဲ့လိုပေါ့ခွေဗီဒီယိုခွေဆိုင်ထိုင်ပူးတယ်ထိုင်ပူးဆိုတော့အဲ့ဒါလည်းဈေးရောင်းတာနဲ့အတူတူပဲလေဈေးရောင်းတာနဲ့အတူတူပဲဆိုတော့ဟိုကျွန်တော်ကဟိုဘယ်လိုပြောမလဲဟိုရောင်းမှုလုပ်ဖူးပြီးသားပေါ့လုပ်ဖူးပြီးသားဆိုတော့ကျွန်တော်ဒီအနုပညာလောကလည်းရောက်တော့မှအနုပညာလောက်ငငယ်တုန်းကတော့ပေါ့နော်ကျောင်းတက်တုန်းကအဲ့လိုလုပ်ဖူးရဲဆိုတော့ဟိုဘာမှတော့ကျွန်တော်တို့မခဲရင်းဘူးလို့ပြောလို့ရပြီးတော့ကျွန်တော်ကလည်းဒီဈေးရောင်းတာကိုဟိုဘယ်လိုပြောမလဲရှက်စရာလို့လည်းမထင်ဘူးကိုယ့်ရဲ့အလုပ်တစ်ခုနောက်ထပ် business နဲ့တစ်ခုလို့ပဲထင်တယ်ဟိုဒီအလုပ်ကအောင်မြင်သွားလို့ရှိရင်နောက်ထပ်ကိုဒီထက်မှကတိုးဟိုတိုးချဲ့ပြီးတော့ဟိုအကြီးဖြစ်သွားအောင်တော့မှကိုစူးစမ်းလို့ရတယ်လှုပ်လို့ရတယ်ဆိုတော့ဟိုဒီဈေးရောင်းတာလေးကိုကျွန်တော်ကြိုက်ပါတယ်အဲဘယ်လိုလုပ်ရလဲဆိုတော့ဟိုတခါတလေကြတော့လေအရန်ဟိုဘယ်လို stress များတယ်ဈေးရောင်းရတာပို့ဆိုးတာကျွန်တော်ကဒီဘက်အနုပညာလောက်ကလည်းလှုပ်တယ်အဲ့လိုပေါ့အနုပညာလောက်ကလည်းလှုပ်တယ်ဆိုတော့ဟိုဒီအနုပညာလောက်လေးဒီကြားထဲမှာအခု covid ကာလကြောင့်အနားစားတဲ့အချိန်မှာကျွန်တော်ဒါလေးလုပ်မယ်ဆိုလုပ်တဲ့အချိန်မှာဟိုတကယ် order တွေတက်ပြီးတကယ်ရောင်းလာတဲ့အချိန်မှာဟိုနည်းနည်းတော့ပြင်ပန်းတာပေါ့ပြင်ပန်းတယ်ဆိုတာဥမာဟိုပစ္စည်းတွေတွားယူရတယ်ပြီးရင်နောက်လို့ပြီးရင်လို့ရှင်ကိုယ်တိုင်ဟိုတော့ပို့ရတာရှိတယ်တချို့ဆိုလို့ရှင်ကိုယ်တွေ့ကျင်လို့အကိုကိုယ်တိုင်လာပို့မှလာတော့ဘာလို့အဲ့လိုမျိုးတွေရှိတယ်အားပေးကြတာတွေရှိတယ်တကယ်ကိုယ်ခင်လို့အခင်အားလုံးကတော့ခင်လို့အားပေးကြတာပါဒါပေမဲ့အဲ့လိုမျိုးပေါ့မျိုးစုံရှိတာပေါ့ဟိုကိုယ်တကယ်ကိုယ်တိုင်လာပို့မှမလို့တွေ့ကျင်တဲ့လူတွေရှိတယ်လို့ကိုယ်ခင်လို့မျိုးအားပေးလို့ဟိုဝယ်ကြတဲ့လူအားပေးကြလို့လည်းအများကြီးရှိတယ်အဲ့တော့တခါလေကြရင်လည်းဟိုဘယ်လိုပြောစိတ်ဟိုရှုပ်ရတာပေါ့နော်စိတ်ရှုပ်ရတယ်ဆိုတာဟိုကိုကဈေးတယ်ဆိုတော့လည်းပြောရတာပေါ့အာသူ့စိတ်ရှည်လက်ရှည်နဲ့ရှင်းပြတချို့ကြတော့လည်းကိုကိုစမ်းတာရှိတယ်ကိုကိုစမ်းတတ်တာရှိတယ်ဒီလူကအနုပညာလုံးနဲ့ तू ဘယ်လောက်ထိစိတ်ရှည်လဲဒီအလုပ်ပေါ်မှာဒီဈေးရောင်းတဲ့အပေါ်မှာဘယ်လောက်ထိစိတ်ရှည်လဲဆိုပြီးတော့အာဟိုကဘယ်လောက်ဒါကဘယ်လောက်ဈေးတွေမေးတယ်ပြီးတော့နောက်ပြပါအောင်အာဒီဇိုင်းမျိုးစုံကဟိုဒီဇိုင်းလေးမကြိုက်ဘူးဒီဇိုင်းလေးအဲ့တော့ကျွန်တော်တို့ကဈေးတယ်ဆိုတော့လည်းစိတ်ရှည်ရှည်နဲ့ရှင်းပြရတယ်အာအကိုဆိုအကိုအမဆိုအမပေါ့နော်အမကဒီဒီဇိုင်းလေးကတော့လှတယ်ဒီလိုရှိတယ်အာဒါလေးကတော့ပိုကောင်းတယ်အာ site ကတော့သူတို့ပဲ site ပဲ site ရှိတယ်အဲ့တော့သူတို့ဒီမှာစီရှိရဲ့ဟိုကတင် site တွေနဲ့အဆင်ပြေရဲ့လားအဲ့လိုမျိုးနောက်ဆုံးကျွန်တော်တို့ကဟိုမျက်နှာလဲပဲပြစ်မလုပ်ဘူးဈေးရောင်းပြီးသွားပြီဆိုလို့ရှိရင်အဲ့ရောင်းတဲ့ customer တွေကိုဟိုဝယ်တဲ့ customer တွေကိုကျွန်တော်တို့ကနေအမအဆင်ပြေလားတုံးရတာကိုပစ္စည်းတုံးရတာအဆင်ပြေလားဟိုဘာမှန်းလိုရချက်ရှိလဲဟိုကိုကစခုမှစလို့တော့ဆိုတော့ကြတော့အဲ့လိုပေါ့ဟိုတခုခုဥမာကွာတချို့ဆိုလို့ရှိရင်ကိုတခုဖြစ်သွားတယ် error ဖြစ်သွားလို့ရှိရင်သူတို့ကအားနာပြီးကိုကမမင်းမပြောဒါပေမဲ့နောက်တစ်ခါကျတော့သူတို့နောက်ထပ်အားမပြီးတော့ဘူးလေအဲ့လိုမျိုးပေါ့ဒါကိုရီလည်းတည်တာမဟုတ်ဘူးဥမာအထဲထဲမှာကျွန်တော်တို့အေရခင်းဆိုတာဒီလိုပကင်ပိတ်လာဆိုကျွန်တော်လည်းဖြန့်ကြည့်လို့မရဖြန့်ကြည့်လို့မရအောင်ဆိုတော့အဲ့တော့ဘာဖြစ်လဲဆိုတော့ဟိုတခါလီကြရင်ဖြစ်တတ်တယ်အထဲမှာဥမာတခုခုစွန်းတာပဲဖြစ်ဖြစ်အဲ့လိုပေါ့ဟိုနည်းနည်းလေးဟိုတခုခုပေါ့ error တခုခုပေါ့ဖြစ်တယ်ဆိုရင်တော့ဟိုကျွန်တော်ဘက်ကနေဘယ်လိုပြန်လုပ်ပေးနိုင်မလဲပေါ့ customer ကိုအဲ့ဒီတော့ကျွန်တော်တို့ကဒီဘက်ကို feedback ကိုပြန်ပြီးနားထောင်တယ်အာကျွန်တော်တို့ရဲ့ဒီပစ္စည်းပေါ့ရောင်းတဲ့ဒီ brand တစ်စိတ်ကိုကြိုက်လားအဆင်ပြေလားသုံးရတာဘယ်လိုနေလဲပြန်ပြီးတော့ကျွန်တော်က feedback လေးပြန်မေးတယ်အထူးဘက်ကနေမှာအရန်ကြိုက်တယ်အရန်ကောင်းတယ်ဒီဇိုင်းလေးလေးလာတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုရင်တော့ဒါကိုကဟိုသူတို့ဒီရောင်းရတာစိတ်ချမ်းသာတာပေါ့ဒါပေမဲ့တကယ်လို့သူတို့ဘက်ကတခု error တက်လာလို့အကူရေးဒီလိုတော့အဆင်မပြေဘူးဆိုရင်တော့ကျွန်တော်တို့လည်းစိတ်မကောင်းအောင်ပါဒါပေမဲ့ကျွန်တော်ဘက်ကလည်းတတ်နိုင်သမျှဒီ error တွေကိုဘယ်လိုမျိုးဖြေရှင်းပေးနိုင်မလဲဆိုတဲ့ဟာကိုကြိုလဲတွေးထားတယ်ပြီးတော့ဟိုတစ်ဖက်မှာလည်းဒီလိုမျိုးဖြစ်လာရင်ဘယ်လိုလုပ်ပေးနိုင်မလဲဆိုတဲ့ဟာကိုလည်းကြိုပြီးတော့ဟိုလုပ်ထားတယ်ပေါ့နော်တတ်နိုင်ဆုံးတော့ကျွန်တော်တို့ဟို
ပြန်ပြီးတော့ဟိုအဆင်ပြေအောင်လုပ်ပေးရတာပဲလीဈေးတယ်ဆိုတော့လေဒါ customer နဲ့ဈေးတယ်ဆိုတော့ဒါကိုကိုကိုအမှုပညာရှင်လို့ဟိုဒီချိန်မှာတတ်မှတ်လို့မရတော့ဘူးလीဒါစီးပွားရေးလုပ်နေတာအဲ့တော့စီးပွားရေးအမြင်နဲ့ပဲကြည့်ရမှာဆိုတော့အဲ့လိုမျိုးဟိုဟွာလုပ်ပေးပါတယ်အဆင်ပြေအောင်အားလုံးကျွန်တော်တို့ဒီအမှုပညာဆိုတာကဟိုရေရှည်သွားလို့မရအောင်ရေရှည်သွားလို့မရအောင်ဆိုတော့ဒီလိုပေါ့ဟိုပြောလို့မရအောင်ပေါ့လူတယောက်မှာဒီအမှုပညာနဲ့အောင်မြင်အောင်မြင်မယ်ဒီမှာအောင်မြင်ရင်လည်းမအောင်မြင်ဘူးအဲ့လိုအဲ့တော့ကျွန်တော်အသက်တွေကြီးလာလို့ရှင်စီးပွားရေးဆိုတာလုပ်ကိုလုပ်ရမယ်ဒီဘက်မှာအမှုပညာလုပ်ပြီးမဲ့လေဟိုဒီဘက်မှာစီးပွားရေးဆိုတာရှိနေရမယ်စီးပွားရေးဒီဘက်မှာဟိုကိုကဟိုဝင်ငွေရှိနေမှတစ်ဖက်ကဒီဘက်ကိုကျွန်တော်တို့အမှုပညာကိုလည်းလုပ်နိုင်ပါလေအဲ့လိုမျိုးဆိုတော့ဟိုအဲ့ကြောင့်အခုချိန်ကစပြီးတော့အခြေလန်းလန်းကြီးတာပေါ့ဒါအတားခုဟာဒါအစဟိုသေးသေးလေးပဲရှိပါသေးတယ်ဒီကနေမှအစဉ်ပြေအောင်မြင်သွားပြီအဲတိထပ်ပို့ပြီးဟိုဖြစ်လာပြီဆိုရင်တော့တပြေးနေတော့ကိုကကိုဟိုဟိုချဲ့သွားအောင်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကိုလည်းအဲ့စိတ်တော့ဟိုထားပါတယ်ထားဆိုတော့ခုနပြောသလိုပေါ့ကိုကဒါဟိုအပျော်လုံးနေတာမဟုတ်ဘူးဟိုစီးပွားရေးတစ်ခုလုံးနေတယ်လို့ကိုစိတ်ထဲမှာထားတယ်ထားတဲ့တော့ဒီ customer နဲ့ဆက်ဆံတဲ့ခါကြရင်လည်းကိုကအမှုပညာရှင်တယောက်လို့မဆက်ဆံမဲနဲ့မှအကိုရဲ့ customer ကိုကဟိုဒီဈေးတယ်ပေါ့နော်ကိုကဈေးရောက်နေသူဖြစ်တဲ့အတွက်အဲ့လိုမျိုးဆက်ဆံပြီးတော့ကောင်းကောင်းမွန်မွန်ပြောတယ်ဟိုကောင်းကောင်းမွန်မွန်ဟိုဖြည့်ပေးတယ်ပေါ့နော်စိတ်ရှိလဲရှိနေအတားနိုင်ဆုံးပေါ့အဲ့လိုမျိုးတော့လုပ်ပေးပါတယ်ဟုတ်နောက်ပိုင်းကျရင်တော့လောလောဆယ်တော့မစင်းစားသေးဘူးပေါ့မစင်းစားသေးဆိုတော့ဟိုကျွန်တော်တို့ကဒါ on ဒီတစ်ခုတည်းမဟုတ်ဘူး online shopping ဆိုတဲ့အတိုင်းတခြားပစ္စည်းလေးတွေကျွန်တော်အဆင်ပြေမဲ့ပစ္စည်းလေးတွေပြီးတော့နောက်တစ်ခုကကျတော့ဟိုအများသုံးလို့ရမယ့်ပစ္စည်းပေါ့မအခုဒီအရခင်းဆိုရင်ယောက်ျားလေးလည်းသုံးလို့ရမိန်းကလေးလည်းသုံးလို့ရတယ်ကလေးလည်းသုံးလို့ရတယ်အကုန်လူကြီးတွေလည်းသုံးလို့ရကြိုက်ကြတယ်လူမျိုးပေါင်းစုံသုံးလို့ရတဲ့ဟာပေါ့ကျွန်တော်တို့ရွေးချယ်လိုက်အဲနောက်တစ်ခုအနေနဲ့ကျတော့ကျွန်တော်တို့အဲ့လိုပဲဟိုလူအများသုံးလို့ရမယ့်ဟာလူအများစုကြိုက်ကြမယ့်ဟာကိုပဲကျွန်တော်ရွေးရမှာဥပမာဟိုမိန်းတာဂက်ကတစ်ခုလည်းသွားလို့မရအောင်ဟိုမိန်းကလေးတာဂက်တစ်ခုလည်းသွားလို့မရအောင်ယောက်ျားလေးတာဂက်တစ်ခုလည်းသွားလို့မရအောင်စီးပွားရေးလုပ်တယ်ဆိုတော့ဒါမဲ့တစ်ခုရှိတာကျွန်တော်တို့ကျွန်တော်မှမိန်းကလေးဖန်များတယ်ဆိုရင်တော့ဟိုmainly target mainly ပစ္စည်းပေါ့ဥမာပေါ့ cosmetic ပေါ့အဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုရင်တော့ရတယ်အခုကကျတော့ဒီကျွန်တော်ရဲ့ဒီဟိုပရိသတ်တွေရောကျွန်တော်ဒီအတိုင်းဝိုင်းမိတ်ဆွေခင်မင်ရတဲ့တငယ်ချင်းအပေါင်းအသင်းတွေအားလုံးကတပင်းကြီးရှိနေတာဆိုတော့ကျတော့ဟိုအားလုံးနဲ့အဆင်ပြေမဲ့ဟာလို့စဉ်းစားနေပါတယ်